ဖေးကဆက်ဆာချင်းဆိုလက်မခံနိုင်ဘူးပေါ့ဆက်ဆာချင်းစုံသွားတာဆိုလို့ရှိရင်တော့ဒါကတော့ဘာလို့မဆိုပါပဲမိသားစုတိုင်းမှာတော့မိသားစုတူယော့သွားပြီဆိုလို့ရှိရင်အဲ့ခန်းစားချက်ကြီးကတော့ဘာနဲ့မှလဲလို့မရဘူးပေါ့အချိန်ပြည့်ကိုတည်ရနေရမှာ誒အဖေဆိုလို့ရှိရင်အခုပေါ့နော်ဘလို့လို့ဖြစ်ပြီးတော့အချိန်လေးကမြန်သွားလဲမသိဘူးအဲ့လိုမျိုးပေါ့ဝန်ကြီးကပြေသွားတယ်ပေါ့အနှစ်ပြည့်တဲ့အချိန်မှာတကယ်ဟိုပေါ့ဩငါဖေတောင်မှဘာဖြစ်စုံသွားဝန်ကြီးကပြေသွားပြီပေါ့ဒါပေမဲ့ကိုကကိုပြန်ဖြေတွေးပါတယ်ပြန်ဖြေသေးပါတယ်ဒီနှစ်တွေဆိုလို့ရှိရင်ဟိုကွယ်လွန်ချရတဲ့လူတွေကတအားများတယ်တအားများတယ်ဆိုတော့ဒီစိတ်နဲ့ကိုပြန်ပြီးတော့ပေါ့နော်ဩငါတူးတယ်ပဲမဟုတ်ပါဘူးဒီအတိုင်းပဲပေါ့နော်တက်ကြီးရွယ်ဟိုတက်လက်မယွေအရွယ်သုံးပါမယွေပေါ့နော်အခုခေတ်ကာလမှာစုံပါသွားကြတဲ့လူတွေပေါ့နော်ကိုဗစ်ကာလအခုကာလအကုန်လုံးပေါ့နော်ဒီအတွက်ကိုလည်းစိတ်မကောင်းလည်းဖြစ်မိတယ်ကိုကိုတိုင်းလည်းအော်အဲ့လိုပဲဖြည့်တွေးရတာပေါ့နော်အဖေကိုအဲ့လိုမျိုးတတိယတဲ့ခါတိုင်းကိုကုသိုလ်ကောင်းမှုပဲလုပ်ဖြစ်ပါတယ်ကျွာ A4 for family A4 family ရဲ့ဒီမှာအမှုပညာမောင်နှမတွေရောအားလုံးပဲစုပေါင်းပြီးရောအခုဒီစတူဒီယိုပေါ့လူအယောက်ပေါင်းတထောင်ကိုစတူဒီယိုအလှလေးကျွေးမွေးတာဖြစ်ပါတယ်။ဗာလေးလဲဆိုလို့ရှိရင်ကြက်သားဟင်းရငံပြရေကြော်ရဲနောက်ပြီးတော့ဘူသီဟင်းကားရဲပေါ့နော်အဲ့ဒါလေးပေါ့အဓိကကတော့ဒီမှာ A4 family ရဲ့ဒီအလှလေးပေါ့နော်အဲ့ဒါကိုဒီမှာလာရောက်ပြီးတော့အလှလေးလာရောက်ပြီးလှဖြစ်ကြတာပါအကောင်လုံးအမှုပညာမောင်နှမတွေပေါင်းပြီးရောမမရဲ။ကဲအလှပီတိလေးကတော့ဘာဖြစ်ဖြစ်ကိုလည်းဒီဟိုတထက်တအားပေါ့အဲ့လိုမျိုးပါဝင်ကူညီခွင့်ရတဲ့အတွက်ကိုလည်းအတိုင်းမသိပေါ့နော်ဟိုပီတိလည်းဖြစ်မိပါတယ်။အဓိကကတော့ကုသိုလ်လည်းအရန်ရပါတယ်ပေါ့နော်မမရဲ။မိုင်လေးပရိသတ်တွေကိုအဓိကပြောချင်တာကတော့မိုင်လေးဒီနေ့ကတော့ဒီ A4 မိသားစုရဲ့အလှလေးမှာပေါ့နော်လာရောက်ပြီးကိုလည်းကိုတက်ဆွမ်းတဲ့ဖက်ကနေပြီးတော့ကိုပေါ့ကိုရဲ့နိုင်နဲ့အားလေးနဲ့လာရောက်ပြီးကူညီပေးတယ်မရဲ။မနေ့ပြန်ကြလို့ရှင်တော့ဖဖေးရဲ့တစ်နှစ်ပြည့်ပေါ့ဒီတစ်နှစ်ပြည့်အလှမှာလည်းလိုမျိုးဂီလာနာခွေးလေးတွေကိုတွားရောက်ပြီးတော့လှူဒန်းမှုရှိပါတယ်။နောက်ပြီးတော့အဓိကကတော့ဖဖေးအတွက်ကိုမနေ့ပြန်တော့တန်ခါသုံးမားကိုဆွန့်ကပ်မယ်မမရဲ။ဆွန့်ကပ်ပြီးတော့အဓိကကတော့ကိုခွေးခေဟာသုံးခုလောက်ကိုပေါ့အဲ့လိုမျိုးတွားရောက်ပြီးတော့လှူဒန်းမှုရှိရဲ။နောက်ပြီးတော့အဲ့လိုမျိုးဒီပေါ့နော်တတဝါလေးပေါ့နော်မနေ့ပြန်ကြငားစာလေးတွေခိုစာလေးတွေအဲ့လိုမျိုးလည်းကျွေးမယ်။နောက်ပြီးဖယားမှလည်းပေါ့နော်အဲ့လိုမျိုးတွားလှူဖို့ရှိပါတယ်။ဟုတ်ကဲ့မမေတစ်ခုသမီးတစ်ခုပဲပေါ့မရဲ။အဖေလည်းဆုံးသွားပြီဆိုတော့အမေနဲ့သမီးနဲ့ပဲကြောချင်းကပ်ပြီးတော့ပဲနေရတာပေါ့မမရဲ။ဟုတ်အမေကလည်းအသက်အရန်ကြီးနေပြီလေ။အမေကလည်းအသက်က84 85တည်းရောက်နေပြီဆိုတော့ဖေးကဆက်ဆချင်းဆိုလက်မခံနိုင်ဘူးပေါ့ဆက်ဆချင်းဆုံးသွားတာဆိုလို့ရှင်တော့ဒါကတော့ဘာလို့မဆိုပါပဲမိသားစုတိုင်းမှာတော့မိသားစုတူယော့သွားပြီဆိုလို့ရှင်တော့အဲ့ခန်းစားချက်ကြီးကတော့ဘာနဲ့မှလဲလို့မရဘူးပေါ့အချိန်ပြည့်ကိုတည်ရနေရမှာ誒အဖေဆိုလို့ရှင်အခုပေါ့နော်ဘလို့လို့ဖြစ်ပြီးတော့အချိန်လေးကမြန်သွားလဲမသိဘူးအဲ့လိုမျိုးပေါ့ဝန်ကြီးကပြေသွားတယ်ပေါ့အနှစ်ပြည့်တဲ့အချိန်မှာတကယ်ဟိုပေါ့ဩငါဖေတောင်မှဘာဖြစ်စုံသွားဝန်ကြီးကပြေသွားပြီပေါ့ဒါပေမဲ့ကိုကကိုပြန်ဖြေတွေးပါတယ်ပြန်ဖြေသေးပါတယ်ဒီနှစ်တွေဆိုလို့ရှင်ဟိုကွယ်လွန်ချရတဲ့လူတွေကတအားများတယ်တအားများတယ်ဆိုတော့ဒီစိတ်နဲ့ကိုပြန်ပြီးတော့ပေါ့နော်ဩငါတူးတယ်ပဲမဟုတ်ပါဘူးဒီအတိုင်းပဲပေါ့နော်တက်ကြီးရွယ်ဟိုတက်လက်မယွေအရွယ်သုံးပါမယွေပေါ့နော်အခုခေတ်ကာလမှာစုံပါသွားကြတဲ့လူတွေပေါ့နော်ကိုဗစ်ကာလရောအခုကာလရောအကုန်လုံးပေါ့နော်ဒီအတွက်ကိုလည်းစိတ်မကောင်းလည်းဖြစ်မိတယ်ကိုကိုတိုင်းလည်းအော်အဲ့လိုပဲဖြည့်တွေးရတာပေါ့နော်အဖေကိုအဲ့လိုမျိုးတတိယတဲ့ခါတိုင်းကိုကုသိုလ်ကောင်းမှုပဲလုပ်ဖြစ်ပါတယ်အမေကိုပဲပို့ပြီးအဲ့လိုမျိုးဂရုစိုက်ပေးနေရတာပေါ့အမေအတွက်ကိုပဲပို့ပြီးတော့ဒီအမေရဲ့ဟိုငါရှိမှဖြစ်မယ်ပေါ့အမေရဲ့ဘေးနားမှာပေါ့နော်အဲ့လိုပဲဖြည့်တွေးရတာပေါ့မဟုတ်အရင်တော့ကလည်းနှီးကပ်ပါတယ်အခုလည်းနှီးကပ်ပါတယ်မဟုတ်ကဲ့တွေးကြုံလေးအနေနဲ့ကတော့ဒီလိုပဲပေါ့အခုလောလောဆယ်ကတော့အမှုပညာလှူရှားမှုကတော့ဘာမှမလုပ်ဖြစ်သေးဘူးအတိအကတော့ live save ပေါ့အတိအကတော့ကိုယ့်ကိုလာရောက်ပြီးတော့ဒီလိုမျိုး live save လေးအပ်တဲ့အခါမှာလည်း live save လေးလုပ်ဖြစ်တာပေါ့နော်ဟုတ်ပထမဈေးရောင်းရတော့မယ်ဆိုအတိအကတော့၄နာရီလုံးလုံး၄နာရီတော့မ၃နာရီခွဲလောက်လုံးလုံးပေါ့အဲ့လိုမျိုးပြောရတာဆိုမနာတဲ့ပြောရတာဆိုပေါ့နော်အတန်ဝင်တာကတော့အမှတ်ရစရာပေါ့ဒီအတန်ဝင်တယ်ဆိုတာလိုမျိုးဟိုတချင်းဆိုလို့အတန်ဝင်သွားခြင်းမရှိဘဲနဲ့ကိုကနေပြီးဒီ comment တွေကိုပေါ့ဖြေချပေးနေရတာပေါ့နော်ဒီမျိုးကိုကလည်းတဦးမကြံဒီ fan တွေရဲ့တဦးမကြံ comment တွေကိုလည်း like ဖြေပေးနေရဆိုတော့အဓိကကတော့နည်းနည်းအမှတ်ရစရာလေးဆိုလို့ရှိရင်အတန်လေးဝင်သွားတာပေါ့အတန်ဝင်သွားတာတခုပဲဟုတ်ဟုတ်ကဲ့ကျေးဇူးပါမဟုတ်